နိဗ္ဗာန်ရောက်ကြောင်းကျွန်တော်ကစိုက်ကားဆရာတာတီကိုဒါလန်ဘီထမင်းဆိုင်မှာအမင်းနဲ့တပွဲလမ်းကြုံလေးဝဲခဲ့ပြီးရန်ဖုံးပြင်မှလိုက်သည်အမင်းနဲ့တပွဲက3000ကျပ်ဖြစ်သည်သူကစိုက်ကားကြုံဖြင့်ဝဲလာပြီးလင်ကျွန်တော်က1000ကျပ်စိုက်ကားကပေးသည်မိခင်နေပူချိန်တွင်အပြည့်မထွက်နိုင်ပါမနက်ကလမ်းလျှောက်ပြန်လာတော့လေထမင်းဆိုင်ကမဖွင့်သေးနောက်တစ်ခေါက်ထွက်ဝဲရန်ဆိုသည်ကလည်းအနေငယ်လှမ်းသဖြင့်မထွက်ချင်းအိမ်တွင်မိကလည်းမလားထမင်းကိုတလုံးတည်သည်ကပင်မနက်ကကန်ဆိုးကန်ကောင်းလမ်းလျှောက်ထွက်စဉ်မိလာသဖြင့်ခလုတ်နှိပ်သွားသည်တော်ပါသေး၏ပြန်လာတော့ထမင်းကျက်နေသည်အမဲနှက်တဝဲသည်နှစ်တုံးပါသည်ချွေတာစားလျင်နှိမ့်လင်းနေညစာနှစ်ကြိမ်စားနိုင်သည်ကိုဘသာကိုဝဲချက်လျင်သုံးတော်မူမရအသားကိုနူးရံမင်းမနေချက်ရမည်ထို့ကြောင့်ဝယ်စားလိုက်သည်ကများသည်အိမ်ပြန်ကတကားခောက်တန်ကြားလိုက်ရသည်တာတီးကအထုပ်လေးဆွဲပြီးအပြင်တွင်ရက်နေသည်တာတီးရဲ့မြန်သားအဲ့ဘက်ကိုကြုံလာနဲ့ဝင်ဆွဲခဲ့တာဆရာကျွန်တော်ကပတ်စံလေးတောင်ယူပြီးသူ့ကိုပေးလိုက်သည်ဆရာဘာလဲကွာဆရာမိတ်ဆွေကြီးဥမော်တန်တော်လေးဖြစ်နေတယ်ညီလာညလာပဲသွားကြည့်လိုက်ပါဦးဟုတ်လားဒါကြောင့်မနဲ့လမ်းလျှောက်ရင်ကံမောင်မောင်မှာမတွေ့တာပဲအဲ့ရလဲလဲနေတာတပတ်ကျော်သွားပြီမနက်ကပဲကျွန်တော်စိုက်ကားနဲ့စီးကန်းလိုက်ပို့ပေးခဲ့ရတာအေးကွာထမင်းစားပြီးသတင်းသွားမိလိုက်ပါမယ်ကျွန်တော်နဲ့ဦးမောင်တန်သည်လမ်းလျှောက်ရင်တိကျသူများဖြစ်သည်ကျွန်တော်ကကံမောင်ဘက်ကိုလမ်းလျှောက်တတ်သည်လေကောင်းလေတန်ရသည့်အပြင်ကျမကြီးလေးချင်ကန်းလဲထိုကံမောင်ပေါ်တွင်လှုပ်လှူတော့ကြောင်ဖြစ်သည်ကျွန်တော်နဲ့သူလေးကျင်ကန်လုတ်သည့်နေရာတွင်မကြာခဏစုံညာရင်ကနေမိတ်ဆွေဖြစ်သွားကြတယ်။လက်ဖြေးဆိုင်တူတူထိုင်မှုကြတယ်။သို့တော့တယောက်ရင်တယောက်တော့အလေသွားရသည့်အထိရင်းနှီးမှုမရှိပါ။ကျွန်တော်ဥမောင်တန်းအိမ်ကိုရောက်ချိန်တွင်သူ့သားဖြစ်သူကဟာဆရာလာလာမနက်ကတော့ဆရာ့အဖေကမိနေသေးတယ်။ငါမိတ်ဆွေလမ်းလျှောက်တာတွေ့ရလားတဲ့။မနက်တိုင်းလျှောက်ပါလေ။ဒီဘက်ကိုမရောက်လို့အိတ်နေလား။မနက်ကစေးထိုးလာပြီးကလေးကမိတ်နေတယ်။အေးပါကွာ။တရင်လာမိတာပါ။စိုက်ကားဆရာတာတီပြောလိုက်လို့။လာဆရာ။သူကကျွန်တော်ကိုလူမမာနီးတို့ခေါ်သွားသည်။အဖေဒီမှာဆရာရောက်နေတယ်။သူ့သားကတူတူလေးကပ်ပြောလိုက်သည်။သူကမျက်လုံးဖွင့်ကြည့်သည်။စကားပြောလိုက်တော့လည်းမသေးခွဲ။သူ့သားကအနာကပ်ပြီးနားထောင်တာ။ဆရာကိုနီးကောင်းလာတဲ့။ကောင်းတယ်ဦးမော်တန်။ဘလို့လဲတတ်တာရဲ့လား။သူကခေါင်းညိတ်ပြသည်။သူသားကအဖေနာတို့ပါဆရာရပါလေဟုပြောသည်ဖြင့်ကျွန်တော်ကလူမမာနီတို့ကထိုင်လိုက်သည်ဦးမော်တန်းကကျွန်တော်လက်ကိုသူ့လက်နဲ့ဆုပ်ကန်လိုက်သည်အေးဆက်နေသောသူ့လက်ကြီးကိုသတိထားလိုက်မိသည်ထမင်းစားလာပြီးပြီလားဟုတ်ကဲ့စားလာပြီးပြီဝမ်းသာတယ်လာကြည့်ပေးတာမိတ်ဆွေတွေနဲ့တွေ့ချင်နေလားကျွန်တော်လည်းဝမ်းသာပါတယ်နေကောင်းနေနော်သူ့တန်းကတိုးလို့သဖြင့်မနေနားထောင်နေရသည်ထိုစဉ်ကျေလောင်လုံးလာသောဓာတ်ဆက်တန်ကြီးကိုကြားလိုက်ရသည်ဓာတ်ဆက်ကသချင်းကိုကျေကြီးဖွင့်လိုက်ခြင်းဖြစ်သည်ဦးမော်တန်ကဘာတန်ကြီးလဲဓာတ်ဆက်တန်သူပဇက်လှုပ်တာကိုခံမန်းကကျွန်တော်ကလည်းပြောလိုက်ခြင်းဖြစ်သည်တယောက်စကားတယောက်ပုံမှန်ချိန်တွင်မင်းနဲ့နားထောင်အောင်ချိန်လိုက်ကျေလောင်လုံးလာသည့်ဓာတ်ဆက်တန်ကစကားပြောရမည်အလွန်ခက်ခဲသွားသည်ဦးမော်တန်ကမျက်စိလေးပြန်မိခါအော်လိုက်သည်အမေဦးမော်တန်ရင်ဘက်ကပိန်လိုက်ဖောင်းလိုက်အတော်လေးအားထုတ်ပြီးအသက်ရှူနေရသည့်ပုံပေါ်နေသည်ကျွန်တော်ကအနားတွင်ရှိသောသူ့သားကိုဘယ်ရတက်ဆက်တန်လဲတိန်ကျော်စွန်းလောင်းဓမာယုံကဆရာမနေ့ပြန်စွန်းလောင်းမှုအတွက်ချက်ကြပြုတ်ကြနဲ့အလူခံတက်ဆက်ဖွင့်တာနင်းလောက်သွားပြောပါလားကွာဒီမှာလူမမမပြောနဲ့လူကောင်းသူတွေတောင်ရှင်တွေတုံနေဟုတ်ကဲ့ဆရာကျွန်တော်တော့ပြောကြည့်မယ်။သူသားဖြစ်သူကအိမ်ပေါ်မှာဆင်းသွားသည်။ခဏကြာတွင်ဒေါနှင့်မောနှင့်ပြန်လာသည်။တိတ်လူဝါးဝါးတဲ့ကောင်းလေး။အိမ်မှာလူမမာရှိလို့အတန်လေးနည်းနည်းလောက်တိုးပေးပါဆိုတာကိုဘာသာရေးလုပ်နေတာနားမလည်ဘူးလားဆိုပြီးလူတောင်ပြန်ဟောက်လိုက်သေးတယ်။ဦးမော်တန်းကတော်လေးမောနေပုံပေါ်သည်။မဖြစ်သေးပါဘူး။ငါတော့တောင်းပန်ကြည့်ပေးပါမယ်။ကျွန်တော်ကထိုင်ရမှထိုင်ရင်ပြင်လိုက်စဉ်ဦးမော်တန်းကကျွန်တော်လက်ကိုအတင်းဆုပ်ထားသည်။သူဆုပ်ထားပုံမှာပို့ပြီးတင်ကျင်နေသဖြင့်ကျွန်တော်လန့်သွားသည်ထို့နောက်ကျွန်တော်ကိုသူကခေါင်းရမ်းပြသည်မသွားပါနဲ့တော့ဆိုသည့်သဘောဖြစ်သည်
မရဘူးဆိုသည့်သဘောလဲစောင့်နေသည်ကျွန်တော်ကဆက်ထိုင်နေသည်တဆက်တန်ကနားကွယ်လူမတက်ဆူညံနေသည်ဆရာတော်ပြောလဲအပေါ်ပဲနေမှာရက်ကွက်ထဲမှာလူစိုးလူမိုက်တွေကဖျားတက်ကအကြောင်းတကာအလှတကာနာမည်တက်ပြီးအတန်ကုန်အော်ကျင်နေကြတာဆရာအဲ့ဒါတညာလုံးအလူခံမဲမနက်လဲ3နာရီခွဲလောက်တဆက်ထားဖွင့်ပြီးအော်ကြလေဦးမယ်ကျွန်တော်တို့ဒီမှာနေရတာအဲ့ဒီဓမ္မယုံဒုက္ခကအတော်ကြီးတယ်ဆရာအပတ်စဉ်တစ်ပတ်နှစ်ရက်လောက်ကတော့ဟုတ်ခံနေကြရတာပဲမင်းဖေကိုစီးလေးပါလိတိုက်အောင်လေကွာတော်တော်မောနေပြီဟုတ်ကဲ့ဆရာသူ့သားကဖခင်ဖြစ်သူပါစေတဲ့စီတလုံးထည့်ပြီးရေကိုဇွန်လေးနဲ့တိုက်လိုက်သည်ခဏကြာတွင်ဥမော်တန်ငြိမ်သွားသည်လူမမာတော့မသိကျွန်တော်မှနားလေတိုင်ဘူးကြီးထိုးထည့်နေတယ်လို့ခံရခဲ့တော့တက်ဆက်တဲ့ညောင်းသူ့သားနာကိုကပ်ပြီးငါပြန်တော့မယ်ကွာမင်းဖေကိုယူဆိုင်ပါဟုသူ့သားနာအနီးကပြောရသည်ကျွန်တော်ကဆုတ်ကင်ထားသောဥမော်တန်းလက်ကိုဖြည်းဖြည်းချင်းဖြည့်ချလိုက်ရသည်ကျွန်တော်အိမ်ကိုပြန်လာခဲ့သည်ဓမ္မယုံထဲတွင်ချက်ရံပြုတ်ရံကြက်သားတွေကိုခုတ်ထည့်နေကြသည်လူကံဖလားကိုခောက်သူကခောက်နေသည်ကျွန်တော်လှည့်မကြည့်ပါနောက်တနေ့ကျွန်တော်လမ်းလျှောက်ထွက်သည်ဥမော်တန်းအခြေအနေကိုလည်းစုံစမ်းရင်းသူတို့လမ်းထဲကလျှောက်လာသည်ဥမော်တန်းအိမ်ရှိတွင်ကနပြင်းထိုးထားသည်ကျွန်တော်ကအထဲဝင်ပြီးမေးကြည့်သည်ဥမော်တန်းဇနီးကမနက်၄နာရီလောက်ကပဲဆုံးနေစရာဟုမူတန်ပါကြီးနဲ့ပြောသည်ဓမ္မယုံလူကံကလည်းအတန်ကုန်အော်နေသည်ရေဘူးနဲ့ဖက်နှက်မပါရင်ညီခါမှတီးမယ်ဒါနနဲ့တီးလာမပါရင်တီးခါမှတီးမယ်ဘယ်ဘက်ကတဆုပ်ကျဲလို့ညာဘက်ကတလဲဝင်နိုင်ကြပါသည်ညောင်စီလေးလောက်လှူရင်လဲညောင်မင်ကြီးလောက်ရနိုင်ပါလေဒါဒုဒါဒုဒါဒုယခုလိုလူတန်းရတော့အကျိုးအကြောင်းနိဗ္ဗာန်မတ်ဖို့ရက်တူတူနဲ့ရောက်နိုင်ကြပါသည်ဗျာဥမော်တန်းတယောက်နိဗ္ဗာန်မတ်ဖို့ရက်တူတူနဲ့ရောက်နိုင်ပါသည်ဟုဆုတောင်းလိုက်ပါသည်တင်ညွတ်၈ရက်၁၀လ၂၀၂၄